အစားအစာရဘောနော်အဲ့လိုပြောမယ်ဆိုရင်တော့ဒါနည်းနည်းလေး inflation တွေစီးပွားရေးတွေဘက်တွေပါသွားတော့တကယ်အဲ့ရှင်တော့အိမ်ငါးကတွေလည်းအရင်တက်တာအစားစိတ်လည်းတက်တာတယ်နေစိတ်လည်းတက်တာတယ်အဲ့ဒီအတွက်ဟိုတော်တော်ချွန်ချောင်းလေးလေးအဆင်ပြေကြတယ်ပေါ့အခုနောက်ပိုင်းကျတော့အိမ်ငါးကတွေကတက်တာလည်းတအားကြီးကိုများသွားပြီအခုကျတော့ကိုနေတဲ့မြို့မူဒီမြို့ကြည့်ရင်ကြည့်တော့အခုလက်ရှိငါးကတွေပဲရဲလက်ရှိပေါ့နော် Istanbul မှာကျောင်းလာတက်မယ်ထားIstanbul ကျောင်းလာတက်မယ်ကျောင်းသားတယောက်ကုန်ကြစိတ်ပေါ့အကြမ်းမြင်ပြောရမယ်ဆိုရင်ဘယ်လောက်ကုန်လဲဆိုရင်အရင်ဆုံးအင်္ဂလာကဟို room rent မယ်ကွာ3+ ဆိုတာ apartment မှာ1 room ပဲပေါ့နော်အခန်းတစ်ခန်းပဲဟို rent ငားမယ်ဆိုလို့ရှိရင်ကြတော့ဒေါ်လာ200လောက်ကစမယ်အနှိမ့်ဆုံးကနေစတွက်လိုက်အနှိမ့်ဆုံးဘယ်လောက်ကုန်ပြီးလို့ချင်းတစ်လစားတောက်တာကတော့ပြင်မှာစားတာနဲ့ချက်စားတာနဲ့ပါလဲဆိုရင်ဒေါ်လာ200လောက်တော့ကုန်ဒါအနှိမ့်ဆုံးတော့တာနော်တုံးကြီးရဲ့လူမဟုတ်တဲ့လူအနေထားနဲ့တွက်တာဒေါ်လာ400လောက်ရှိပါတယ်ကိုယ့်ရဲ့အသုံးစရိတ်ရှိမယ်ဥမာဒါစောင်းရရောက်လာပြီးပါညာဆိုရင်မြန်မာနိုင်ငံကဝယ်လာဖက်နှက်တွေပါရဒီကြီးရလူတွေလည်းမကိုက်မြန်မာနိုင်ငံအနွေးတွေပါရလည်းတိတ်အဆင်မပြေတော့အဲ့ဒါတွေဝယ်မယ်ပါညာဆိုဒေါ်လာ100လောက်တော့ကုန်အဲ့တော့ Istanbul မှာကျောင်းလာတဲ့အနည်းဆုံးတစ်လောက်ဒေါ်လာ900လောက်ဘယ်လိုရောအင်းကစပို့ပေးရပဲဖြစ်ဖြစ်ပုတ်အလုပ်ချပြီးဖြစ်ဖြစ်လုံနေတဲ့လူမှပဲအဆင်ပြေအနည်းဆုံးဒေါ်လာ900ဆိုတာဒါ survive လုပ်နိုင်နေဟိုချူချန်ချွေးတာဟုတ်တယ်ဒီတဲ့ပုံစံ survive လို့တောင်းလိုက်တယ်ကွာဘာလို့လဲဆိုတော့ဒါလူတယောက် live လုပ်မှာမဟုတ်ဘူးကွာဒီလားဟိုအသက်ရှင်မှုအတွက်ပဲနေထိုင်နဲ့နှုံထားလို့ပဲပြောမှာ